မြန်မာပြည်သက်များအလုံးပဲမင်္ဂလာပါခင်ဗျာ။ဧပြီလ10ရက်နေ့အတွက်နောက်ဆုံးရရှိထားတဲ့သတင်းတွေကိုတင်ဆက်ပေးတော့မှာပဲဖြစ်ပါတယ်။ကမ္ဘာကူးစက်မြန်ကပ်ရောဂါ COVID-19 ကိုတွန်းလှန်ဖို့ COVID-19 ကူညီကယ်ဆယ်ရေးအထူးအဖွဲ့ကိုရန်ကုန်မြို့မှာစတင်ဖွဲ့စည်းလိုက်ပါတယ်။အကြမ်းဖက်မှုတိုက်ဖျက်ရေးဥပဒေတွေနဲ့အမှုဖွင့်ဖမ်းဆီးခံထားရတဲ့မန္တလေးအခြေစိုက် VOM သတင်းဌာနရဲ့ Editor ချုပ်ကိုနေလင်းခေါ်ကိုနေမျိုးလင်းဟာမန္တလေးဥပိုလ်ကျင်းထောင်ကနေပြန်လည်လွတ်မြောက်လာပြီဖြစ်ပါတယ်။အဲ့ဒီသတင်းတွေပါဝင်နောက်ဆုံးရပြည်တွင်းသတင်းနဲ့နိုင်ငံတကာသတင်းတွေပါဝင်မှာပဲဖြစ်ပါတယ်ခင်ဗျာ။ပထမဆုံးသတင်းတစ်ပုဒ်အနေနဲ့ကမ္ဘာကူးစက်မြန်ကပ်ရောဂါ COVID-19 ကိုတွန်းလှန်ဖို့ COVID-19 ကူညီကယ်ဆယ်ရေးအထူးအဖွဲ့ကိုရန်ကုန်မြို့မှာစတင်ဖွဲ့စည်းလိုက်ပါပြီ။စိုးသူအောင်ကသတင်းပေးပို့ထားပါတယ်ဆက်လက်ကြည့်ရှုရအောင်ပါခင်ဗျာ။ကမ္ဘာကူးစက်မြန်ကပ်ရောဂါအဖြစ် WHO ကကြေညာထားတဲ့ COVID-19 ကိုတွန်းလှန်ဖို့COVID-19 ကူညီကယ်ဆယ်ရေးအထူးအဖွဲ့ကိုရန်ကုန်မြို့မှာဧပြီ9ရက်နေ့ကစပြီးဖွဲ့စည်းလိုက်ပါပြီ။ကိုရိုနာဗိုင်းရပ်စ်ကူးစက်ပြန့်နှံ့မှုကိုထိန်းချုပ်တဲ့နေရာမှာအစိုးရကျန်းမာရေးဝန်ထမ်းတွေအကူအညီရနိုင်ဖို့ကူညီကယ်ဆယ်ရေးအဖွဲ့ကပူးပေါင်းလှုပ်ဆောင်ပေးမှာပါ။အခုကတော့ကျွန်တော်ဒီ COVID-19 အတွက်ကိုအထူးအဖွဲ့ဆိုပြီးတော့မှကျွန်တော်ထပ်ဖွဲ့ပြီးတော့မှကျွန်တော်တို့ဒီရင်းနေဆိုလို့ရှိရင်လည်းအားလုံး15စီအော်တို့ကရိုးရိုးလူနာတင်ရင်တော့တုံးလို့မရဘူးမရတဲ့အတွက်ကိုကျွန်တော်အရှိနဲ့အနောက်ကိုအလုံးပိတ်တဲ့ကားတွေပေါ့နော်ကျွန်တော်အဲ့ဒီ15စီကိုပြင်ဆင်ထားပါတယ်ရုံးဆိုင်ထားတဲ့တာမွေအားထားကတင်မှာအဖွဲ့ဝင်အနေနဲ့50ကျော်အမဲရန်နေထိုင်ပြီးတော့မြေပြင်ကွင်းစင်းကူညီပေးမဲ့သူကတော့အယောက်50ရှိနေပါတယ်အဲ့ကွင်းစင်းတဲ့သူတွေကယောဂကုသခံရနိုင်တာကြောင့်50ကို25ယောက်စီတစ်ဖွဲ့စီခွဲပြီးတော့အလဲကျတာဝန်ထမ်းဆောင်စီတာပါကျွန်တော်ဒီမှာပဲနေရပါတယ်မပြန်ရပါဘူးကျွန်တော်ဒီမှာပဲတစ်ခါတည်းစောင့်နေရပါတယ်အဲ့တော့သူတို့25ယောက်နဲ့ကျွန်တော်တို့တွားရောက်ပြီးတော့ PP ဥစုံနဲ့စီးပြတွားရောက်ပြီးတော့ဆေးရုံတွေပို့ပေးမှဖြစ်ပါတယ်။ COVID-19 ကူညီကယ်ဆယ်ရေးအထူးအဖွဲ့အနေနဲ့ COVID-19 အတည်ပြုလူနာ၊အရေးပေါ်လူနာ၊တန်တရားလူနာ၊ quarantine လုပ်မဲ့သူတွေကိုသက်ဆိုင်ရာကိုပို့ပေးမဲ့အပြင်သေဆုံးသူတွေကိုလည်းကူညီပို့ဆောင်ပေးရပါတယ်။ကိုရိုနာဗိုင်းရပ်စ်ဟာအရင် ANDS ကပ်ဘေးလိုမျိုးမဟုတ်ဘဲနဲ့လေထဲကနေကူးစက်ပြန့်နှံ့တာဖြစ်တာကြောင့်ကယ်ဆယ်ရေးသမားတွေအနေနဲ့ရုပ်ပိုင်းဆိုင်ရာတွေမကပဲစိတ်ပိုင်းဆိုင်ရာတွေကိုပါကြိုပြင်ထားကြပါတယ်။ကိုရည်စည်းသူများအသက်ကိုကယ်တာဖြစ်တဲ့အတွက်ကျွန်တော်ကအကယ်၍ချီကျော်လက်ချောဖြစ်သွားတဲ့ဝမ်းမနေပါဘူး။ကျွန်တော်အကုန်လုံးကျွန်တော်အတင်ရအဖွဲ့တွေရောကျွန်တော်မိသားစုကိုကျွန်တော်ကိုမှားပြီးသားအဲ့အတွက်ကျွန်တော်ဝမ်းမနေပါဘူးစိုးရိမ်စရာမရှိဘူး။အဲ့လိုကူညီတဲ့နေရာမှာ COVID-19 အတည်ပြုလူနာနဲ့ COVID-19 ကြောင့်သေဆုံးတဲ့လူနာတွေကိုအကူအညီပေးတဲ့နေရာမှာတော့ပစ္စည်းလိုအပ်ချက်တွေရှိနေသေးတယ်လို့ဆိုပါတယ်။COVID-19 ကူညီကယ်ဆယ်ရေးအထူးအဖွဲ့ကိုလွန်ခဲ့တဲ့2နှစ်လောက်ကပရိုက်တာအဖွဲ့ပေါင်း200ကျော်နဲ့ဖွဲ့စည်းထားတဲ့လူမှုကူညီကယ်ဆယ်ရေးအဖွဲ့ကနေပြီးအစိုးရကိုတင်ပြပြီးတော့ထပ်ပြီးဖွဲ့စည်းခဲ့တာပါ။အဲ့ဒီအဖွဲ့အနေနဲ့အရေးပေါ်ကူညီတာတွေပြင်အသိပညာပေးတာ၊လူဒါမှုလုပ်တာ၊စေဖြန့်တဲ့လုပ်ငန်းတွေကိုလည်းလှုံ့ဆော်ပေးနေတယ်လို့သိရပါတယ်။အရေးပေါ်ကိစ္စရပ်တွေအတွက်လူမှုကယ်ဆယ်ရေးအဖွဲ့ရန်ကုန်ကိုဆက်သွယ်နိုင်ဖို့နဲ့ပါဝင်ကူညီလူဒါပေးခြင်းရော3946300100နဲ့3946300800တို့ကိုဆက်သွယ်နိုင်တယ်လို့လည်းသိရပါတယ်။ကျွန်တော်သတင်းတော့ဆိုးတော်ပါ။အကြမ်းဖက်မှုတိုက်ဖျက်ရေးဥပဒေတွေနဲ့အမှုဖွင့်ဖမ်းဆီးခံထားရတဲ့မန္တလေးခြေဆိုင် VOM သတင်းဌာနရဲ့ Editor ချုပ်ကိုနေလင်းခေါ်နေမျိုးလင်းဟာဧပြီလ9ရက်ညပိုင်းကမန္တလေးအိုးဘိုအကျဉ်းထောင်ကနေပြန်လည်လွတ်မြောက်လာပါပြီ။အောင်ကိုကမန္တလေးကနေခုလိုပဲသတင်းပေးပို့ထားပါတယ်။အကြမ်းဖက်မှုတိုက်ဖျက်ရေးဥပဒေပုံမှန်50ကားကြီးပုံမှန်50နှစ်ကာကြီးလို့နဲ့အမှုဖွင့်ဖမ်းဆီးခံထားရတဲ့မန္တလေးအခြေစိုက် Voice of Myanmar သတင်းဌာနရဲ့အေဒါချုပ်ကိုနေလင်းခေါ်ကိုနေမျိုးလင်းဟာဧပြီလ9ရက်ညပိုင်းကမန္တလေးအိုးအကျဉ်းထောင်ကနေပြန်လည်လွတ်မြောက်လာပါတယ်။ဟိုဒီ9နာရီ7နာရီမှတင်းလောက်မှဒီထောင်ကနေပြီးတော့ဟိုအထုပ်တွေသိမ်းဖို့အေရတွေသိမ်းဖို့ဆိုလာကြတယ်။ပြောကြတာကျွန်တော်ကနေခင်းကတောင်းဆိုထားတာတိုက်ပိတ်သတင်းတော့ဟိုကျွန်တော်ဟိုဒီတိုင်းတိုက်မှာထားတဲ့ကိစ္စကိုကျွန်တော်တောင်းဆိုထားတာရှိတာဟုတ်။အဲတခြားတိုက်ကိုပြောင်းပေးဖို့ကျွန်တော်အချုပ်သားခွင့်ရေးချိုးပေါက်ခံနေရတယ်ဆိုတော့ဒီဟာကိုလာရောပြီးတယ်ထင်တာပေါ့ဒါပေမဲ့ပုံစံကမဟုတ်ဘူးတဲ့မင်္ဂလာသတင်းဖြစ်မှုများတယ်တဲ့အေးပြောရင်းဆိုခွင့်ရှိသူနဲ့မတ်လ29ရက်နေ့က Viral မြန်မာသတင်းဌာနမှာငြိမ်းချမ်းရေးလုပ်ငန်းစဉ်တွေရပ်တန့်သွားပြီဆိုတဲ့ခေါင်းစဉ်နဲ့သတင်းထုတ်လွှင့်ခဲ့တာကြောင့်မတ်လ30ရက်နေ့ညပိုင်းကမန်လေးတိုင်းသတင်းတပ်ဖွဲ့ကနေဖမ်းဆီးခဲ့တာလည်းဖြစ်ပါတယ်တန်ရုံးမှာအမှုစစ်ကြတယ်ကျွန်တော်ပြောတယ်လွှဲနေပြီတခုခုလွှဲနေပြီကျွန်တော်တို့ကဒါသတင်းလောက်တာသတင်းကိုလည်းဖတ်ကြည့်ကြပါဦးတဲ့ဒါမှကျွန်တော်ငြိမ်းချမ်းရေးအကြောင်းတွေပဲပြောထားတာကျွန်တော်မတရားသိမ်းဟိုဟိုအားပေးတာလည်းမဟုတ်ဘူးချမ်းမြတ်တဲ့မျိုးနဲ့တရားရုံမှာအေဗီလာ9ရက်နေ့ကဒုတိယကြိမ်ချုပ်ရဲ့ရမန်ရယူခဲ့ပြီးအဲ့ဒီနေ့ညပိုင်းမှာပဲဆွဲဆိုထားတဲ့အမှုတွေမမြောက်တဲ့အတွက်ပြန်လည်လွတ်မြောက်ခဲ့တာလည်းဖြစ်ပါတယ်ဟောဘက်ကတော့နင်းလာတယ်လို့ပြောရင်လည်းနင်းလာတာပေါ့နော်ဒါပေမဲ့အရှုံးထဲကနေကျွန်တော်အငြင်းရတယ်ကျွန်တော်
ောချင်ပါတယ်။ဘာလို့ကျွန်တော်တို့ဒီသတင်းမီဒီယာကောင်းဒီရှိတယ်မီဒီယာဥတွေရှိတယ်ဒါတွေနဲ့ဆွဲရမယ်ဆိုပြီးတော့မီဒီယာဟိုဥတွေပါလေကြာထမ်းထားပြီးသားသတင်းမီဒီယာသမားတယောက်တစ်ခုဖြစ်ရင်နောက်ထပ်သတင်းတစ်ပုဒ်အနေနဲ့တကြံယုံပိတ်ရဲ့ကာလခီးတဲ့စီးနှင်းမှုပေါ်မူတည်ပြီးYBS ရင်လိုင်းတွေရဲ့ပြေးဆွဲမဲ့ကားစီးရေရော့သွားနိုင်တယ်လို့ YRTA တွဲဖက်အတွင်းမှုဦးလောင်ကပြောပါတယ်ဆက်ကြည့်အောင်ပါခင်ဗျာ2020ခုနှစ်တကြိမ်ရုပ်ပိတ်ရဲ့ကာလအတွင်းခီးတဲ့ဆင်းရဲမှုပေါ်မူတည်ပြီး YBS ရင်လိုင်းတွေရဲ့ပြေးဆွဲမှုကားစီးရေရော့နေလာနိုင်ခြေရှိတယ်လို့ YRTA တွဲဖက်အတွင်းမှုဦးလောင်ကပြောပါတယ်လက်ရှိကမ္ဘာကူးစက်မြန်ရောဂါ COVID-19 ကြောင့်တကြံကာလအတွင်းနေအိမ်ပြင်ပသို့မထွက်ရှိရဘူးဆိုတဲ့အမိန့်ကဒီကနေ့မှပဲစတင်အသက်ဝင်ခဲ့ပြီးနောက်ဘတ်စကားမတိုင်တွေမှာခီးတဲ့တွေမရှိသလောက်ဖြစ်နေပါတယ်အခုတကြံရုံးမရက်ကာလအတွင်း YBS ဂျင်လိုင်း83လိုင်းမှာရင်1100နေပါပြေးဆွဲဖို့စီစဉ်ထားပေမဲ့ခီးတဲ့လိုက်ပါစီးနှမှုမှာလဲနေပါနေရလို့ဆိုပါတယ်ခီးတယ်မှာမရှိကျွန်တော်ဘယ်လိုထွက်လို့ရမလဲခီးရဲ့ပြီးတော့ခီးကြီးတဲ့ငန်းကြောင်းကလည်းဘယ်သူမှပြောလို့မရဥပမာကျွန်တော်တို့ကတော့ဘယ်နဲ့တော့ထွက်လေလာခိုင်းတယ်တော့အများကြီးသွားတဲ့ခုနှစ်တော့ဝါတို့ပေါ်မှာတော့၄ရောက်တော့၃ရောက်တော့အဲ့လောက်ပဲပါတော့တယ်အဲ့ကြောင့်ကျွန်တော်တို့ကလက်ရှိခီးသွားတာမှုပေါ်ပုံတည်ပြီးတော့ကျွန်တော်တို့ကရာရာတဲ့တောင်ချက်တဲ့ကြောင့်ကြီးရတော့ဒါတော့သူညညောပဲပြေးဆွဲမှာပဲနော်တကြံကာလအတွင်းပြေးဆွဲမဲ့ဘတ်စကားတွေအနေဖြင့်လဲ YRTA မှပေးတဲ့ CNG စီဘိုးနဲ့ပြေးဆွဲမှာဖြစ်တာကြောင့်ဘတ်စကားကားတွေကိုပုံမှန်နှုန်းထားအတိုင်းကောက်သွားမယ်လို့သိရပါတယ်ကမ္ဘာကူးစက်မြန်ရောဂါ COVID-19 ကြောင့်မြန်မာနိုင်ငံအတွက်လက်ရှိတကြံကာလဟာစိန်ခေါ်မှုကြီးမားတဲ့ကာလဖြစ်ကြောင်းနိုင်ငံတော်တိုင်ပင်ခံပုဂ္ဂိုလ်ဒေါက်တာဆန်းစုကြည်ကပြောပါတယ်ထို့ကြောင့်ဧပြီ10ရက်မှ19ရက်နေ့ထိပြည်သူတွေအနေနဲ့နေအိမ်ထဲမှာပဲနေထိုင်ဖို့ကျန်းမာရေးနဲ့အစားအသောက်ဝယ်ယူမဲ့ကိစ္စကလွဲ၍အပြင်မထွက်ကြဖို့မှာကြားထားပါတယ်အခုမှာကြားချက်အသက်ဝင်ပြီးနောက်ဒီကနေ့မနက်ရန်ကုန်တိုင်းဒေသကြီးအတွင်းကပြည်လမ်းမကြီးနဲ့ဘားခရလမ်းမပေါ်မှာကားအသွားလာနေပါပြီးဘတ်စကားမတိုင်နေမှာလဲစောင်းဆိုင်နေတဲ့ခီးတွေတွေမှာမရှိသလောက်ကိုနေပါနေပါတယ်ကျွန်တော်ကသတင်းတော်အုံမှုစော်ပါနောက်ထပ်သတင်းတစ်ပုဒ်အနေနဲ့လိုင်းတာယာမြို့နယ်မှာအစိုးရရဲ့အစီအစဉ်နဲ့အိမ်ခြေတထောင်စာအတွက်စံနဲ့အခြေခံစားတောက်ကုန်တွေကိုပထမဆုံးအကြိမ်ပေးဝေနေတဲ့အကြောင်းကိုတော့မြစီမလိုက်တင်းအဖွဲ့ကတွားရောက်သတင်းယူထားပါတယ်ရှုစားရအောင်ပါ Okay အခုဆိုရင်ဒီရန်ကုန်တိုင်းရန်ကုန်တိုင်းဝန်ကြီးချုပ်ဥပ္ပိုမဲသိန်းလာရလှူဒန်းရတာဖြစ်ပါတယ်ဒီပုံမဲ့ဝင်ငွေမရှိတဲ့အခြေခံလက်လော့လက်စားတွေကိုနိုင်ငံတော်အစိုးရကဒီစံပါဝင်အခြေခံစားတောက်ကုန်ပစ္စည်းတွေကိုဒီနေ့မှစတင်လှူဒန်းပေးနေတာဖြစ်ပါတယ်ခင်ဗျညီယုတ်ကတော့ဒီလူတွေအများကြီးပေါ့နော်ဒီအမတ်6ရောက်ွက်တရက်ွက်တဲ့1000ကျော်ရှိတာဟုတ်သူအကုန်လုံးတော့ဘယ်ဝင်နိုင်ပါမလဲအခုဒီလမ်းကိုလာပြီးတော့သူဝင်ငါဝါပေးတယ်အကိုရင်ကိုကြတဲ့ဝင်ငါပါတယ်ကြံချီးတဲ့ဒီလူဦးရေတွေကိုတော့ကျွန်တော်တို့ဒီဘက်ကမြို့နယ်အစီအစဉ်နဲ့ဆက်လက်ပြီးတော့စောင့်ွက်ပေးသွားမယ်ဒါဒီ6ရောက်ွက်တရက်ွက်တဲ့1000ကျော်ရှိတဲ့အခါမှာတော့ဒါကြံတဲ့အပိုင်းကိုဒီမြို့နယ်ရဲ့အစီအစဉ်နဲ့ဆက်လက်ဝေသွားမယ်ဒါကဒီနိုင်ငံတော်ကထောက်ပံ့တဲ့အရာမှာဒါဒီလိုက်သားမှာပထမဆုံးစပေးတာပါမနေ့ဖြင်ကမှာဆိုရင်လည်းဒါလှိုင်းသားရအနောက်ပိုင်းမြို့နယ်မှာဒီလိုမျိုးပဲဒီစည်ရင်းတွေပေးထားတဲ့အတိုင်းပဲကျွန်တော်တို့ဒီဝေချမ်းကြီးတွေဆက်လက်ပြီးတော့ဆောင်ပေးသွားပါအောင်မှာဖြစ်ပါတယ်ကျွန်တော်တို့လှိုင်းသားမှာတော့အခြေပိုင်းလှိုင်းသားရနဲ့နောက်ပိုင်းလှိုင်းသားတို့နှစ်မြို့နယ်ခွဲပြီးဝင်ဖြစ်တဲ့အတွက်ကြောင့်ဒါအခြေပိုင်းလှိုင်းသားမှာဆိုရင်လူကြီး4000ကျော်အိမ်တော်လူကြီး4000ကျော်အနောက်ပိုင်းမှာဆိုရင်3000ကျော်ပေါ့နော်အားလုံးပေါင်း9000ကျော်ပေါ့နော်ဒါတစ်မြို့နယ်လုံးနှစ်ခုလုံးပေါင်းလို့ချင်း9000ကျော်စည်ရင်းရှိတယ်ပေါ့နော်အဲ့စည်ရင်းတွေကိုကျွန်တော်တို့ကဒီရပိုင်းတော်တွင်မှာပဲဒီပြည်သူလူထုဒီလိုလက်ဝယ်ရောက်ကိုကျွန်တော်တို့မြို့နယ်အစီအစဉ်နဲ့ဆက်လက်ပြီးဆောင်ရွက်ပေးသွားမှာဖြစ်ပါတယ်ဟုတ်ပါကောင်းများအခုဆိုရင်ဒီရေကုန်တိုင်းဝင်ကျုပ်ဖြိုမင်းတင်ကဒီလိုက်တရားမြောက်နဲ့အမှတ်6ရပ်ကွက်မှာရှိတဲ့ဒီအခြေခံလက်လော့လက်စားတွေကိုဆန်အပါဝင်စားတဲ့အခြေခံစားပေါင်းကိုပြည်သူလာလူတန်းခဲ့တာဖြစ်ပါတယ်အခုကတော့ဒီဟိုအင်ထောက်သူအချို့ကိုလူတန်းခဲ့တာပေါ့ဒီကိုတိုင်ဒီကြံတဲ့သူတွေကတော့ဒီမြို့နယ်အစီအစဉ်နဲ့ဆက်လက်လူတန်းတာဖို့ရှိတယ်လို့သိရပါတယ်ခင်ဗျဝမ်းသာပါဘူးနောက်ခုလက်တလုံးမှာကိုဥသာရေးကြီးနေရတော့ဒီစားဖို့ပေါ့စားဖို့ဓမြင့်ကိစ္စကတော့ဒီလောက်တော့ရေးမကြီးပေါ့ဒီလိုမျိုးဝေတဲ့အတွက်လဲဝမ်းလဲသာပါတယ်ဦးလေးတို့ကတော့ဒါလင်မယား2ယောက်သားသမီးက2ယောက်ဆိုတော့4ယောက်ဦးလေးတို့တော့ကတော့ဥပမာ5ရက်6လက်စားတော့လုံလောက်ပါတယ်ဟုတ်ကဲ့
จินเนี่ยไว้กุญีซ้อมไปเลยครับยามมีได้ดีไปก็เอาอยู่ใช้อยู่อ่ะเนาะพาลงနိုင်ငံတကာသတင်းတွေဘက်မှာတော့ကိုရိုနာဗိုင်းရပ်စ်ကူးစက်ပြန့်နှံ့မှုကိုဟန်တာထိန်းချုပ်နိုင်ဖို့အတွက်လူစုလူဝေးတွေမှာဖြစ်စေဖို့ရည်ရွယ်ပြီးထိုင်းနိုင်ငံဘန်ကောက်မှာအရက်သေးစာရောင်းချမှုအပေါ်ဆယ်ရက်ပိတ်ပင်လိုက်ပါတယ်အပြည့်စုံကိုခုလိုပဲတင်ဆက်ပေးလိုက်ပါတယ်ဒီလိုအရက်ရောင်းချမှုပေါ်ပိတ်ပင်ချက်ကတော့ဧပြီလ10ရက်ကနေဧပြီလ20ရက်နေ့ထိအသက်ဝင်နေမှာပါဒါဟာထိုင်းနှစ်တကူဆွန်ဂရန်ပွဲတော်ကာလအတွင်းကိုရိုနာဗိုင်းရပ်စ်ကူးစက်ပြန့်နှံ့မှုကိုထိန်းချုပ်နိုင်ဖို့အာဏာပိုင်တွေကကြိုးပမ်းနေချိန်အခုလိုပိတ်ပင်ချက်ထွက်ရှိလာတာပါဒီအရက်ရောင်းချခွင့်ပိတ်ပင်ချက်အသက်မဝင်ခင်မှာပဲဘန်ကောက်မှာရှိတဲ့စူပါမားကတ်တွေမှာတော့ဈေးဝယ်သူတွေအပြေးအလွှာရောက်ရှိလာပြီးအရက်တွေဝယ်ယူစုဆောင်မှုတွေရှိခဲ့တယ်လို့လည်းသိရပါဗျ။ထိုင်းနိုင်ငံမှာတော့လက်ရှိအချိန်ထိကိုရိုနာဗိုင်းရပ်စ်ကူးစက်ခံထားရသူဦးရေ2400ကျော်ရှိနေပြီးသေဆုံးသူ30ဦးကျော်ရှိနေတယ်လို့သိရပါဗျ။ချီကာဂိုမြို့ကွတ်ကောင်တီကကျင်းထောင်မှာကိုရိုနာဗိုင်းရပ်စ်ကူးစက်ပြန့်ပွားမှုတွေဖြစ်နေတဲ့အတွက်အကျဉ်းသား4500ခန့်ကသူတို့ကိုအကျဉ်းထောင်ကလွတ်ပေးဖို့ဒါမှမဟုတ်ရင်လဲရွှေပြောင်းပေးဖို့တောင်းဆိုခဲ့တဲ့ပေါ်မှာချီကာဂိုတရားသူကြီးကကြာတာပတိနေမှာပဲညှင်းဆိုခဲ့ပါတယ်အပြည့်စုံကိုတင်ဆက်ပေးလိုက်ပါတယ်အကျဉ်းသားတွေဟာအကျဉ်းထောင်ရဲ့မှန်ပတင်းပေါက်မှာအကူအညီတောင်းစာတွေရေးသားပြီးဆန္ဒပြခဲ့ကြပါတယ်ချီကာဂိုကကွတ်ကောင်တီအကျဉ်းထောင်ကအကျဉ်းသား286ယောက်နဲ့ကွတ်ကောင်တီရဲအရာရှိရုံးကဝန်ထမ်း182ယောက်တို့ဟာကိုရိုနာဗိုင်းရပ်စ်ကူးစက်ခံနေရတာပါအကျဉ်းသားအများစုကိုယောဂါရှိမရှိမစမ်းသက်ရသေးတဲ့အတွက်ဒီအရေးအတွက်ဟာမပြောပါတော့ဘူးလို့အကျဉ်းထောင်ကဆိုပါတယ်။အဲ့ဒီအကျဉ်းထောင်မှာအခုချိန်ထိကိုဗစ် -19 ကြောင့်ထောင်သားတဦးလည်းသေဆုံးထားပါတယ်။ဥပဒေပညာရှင်တွေကတော့ထောင်သားတွေကိုအစုလိုက်ပြောင်းရွှေ့ပေးဖို့ဖက်ဒရယ်တရားရုံးကိုအတနာခံစာတင်ခဲ့ကြပါတယ်။ဒါပေမဲ့ကြာတာပတိနေ့ကထုတ်ပြန်ခဲ့တဲ့စာမျက်နှာ38မျက်နှာပါစီရင်ချက်မှာတော့ခရိုင်တရားသူကြီးမက်ထရူးကန်နယ်လီကထောင်သားတွေကိုဘေးကင်းစေမယ့်မူဝါဒအသစ်တွေချမှတ်ကောင်းတဲ့ပေါ်ဖို့ကုတ်ကောင်တီရဲအရာရှိတော်မ်ဒတ်ကိုညွန်ကြားခဲ့ပြီးအုပ်စုလိုက်ပြောင်းရွှေ့ပေးဖို့အဆိုကိုပယ်ချခဲ့ပါတယ်။ကုတ်ကောင်တီမှာယောဂါကူးစက်မှုနှုန်းကလူ1000လင်းတိတိတမ56ဦးရှိပြီးတနင်္လာနေ့ထိစည်ရင်အရာအကျဉ်းထောင်မှာလူ1000လင်း50ဦးနှုန်းနဲ့ကူးစက်ခံနေရတယ်လို့စီရင်ချက်မှာတရားသူကြီးကရေးသားထားပါတယ်။ရဲအရာရှိဒတ်ကသူတို့အနေနဲ့အကြမ်းဖက်မှုမဟုတ်တဲ့ယာဇဝတ်မှုနဲ့ဆွဲချက်တင်ကန်ထားရတဲ့အကျဉ်းသားယာပေါင်းများစွာကိုလည်းလွတ်ပေးခဲ့ပြီးအကျဉ်းသားတွေနဲ့ဝန်ထမ်းတွေကိုကာကွယ်စောင့်ရှောက်ပေးဖို့လှုံ့ဆော်နေတယ်လို့ဆိုပါတယ်။ဒါပေမဲ့အကျဉ်းသား80ရာခိုင်နှုန်းလောက်ကအကြမ်းဖက်တဲ့ယာဇဝတ်မှုကျူးလွန်ခဲ့သူတို့မဟုတ်အဲ့ဒီအမှုနဲ့ဆွဲချက်တင်ကန်ထားရသူတွေဖြစ်ပါတယ်။ကိုရိုနာဗိုင်းရပ်စ်ကိုကာကွယ်ဖို့အတွက်ပေါ်တူဂီနိုင်ငံမာဒီရာမှာမိသားစုနဲ့အတူသွားရောက်နေထိုင်တယ်ဆိုတဲ့ရော်နယ်ဒိုတယောက်ကတော့အဲ့ဒီနေအိမ်ကနေတခြားတိတ်ဆိတ်တဲ့နေရာတစ်ခုကိုပြောင်းရွှေ့သွားခဲ့တယ်လို့သတင်းတွေကဖော်ပြနေပါတယ်ရော်နယ်ဒိုဟာချစ်သူဖြစ်တဲ့ဂျော်ဂျီနာကလေးငယ်တွေနဲ့အတူတိတ်ဆိတ်တဲ့တန်ဃာရွာနေနာကအပန်းဖြေအိမ်တလုံးကိုငှားလိုက်ပြီးတပတ်ကိုပေါင် 3500 ပေးရတယ်လို့တဆန်းကပြောပါတယ်ခြံဝင်းအကျယ်ကြီးရှိပြီးတစ်ပင်တွေနဲ့အတူကမ်းခြေကိုပါမြင်နေရတဲ့အဲ့ဒီအိမ်မှာရော်နယ်ဒိုတယောက်ပြောင်းရွှေ့နေပြီဖြစ်ကြောင်းသူ့ရဲ့ Instagram ဗီဒီယိုကနေလည်းမြင်နိုင်တယ်လို့ပရိသတ်တွေကမှတ်ချက်ပေးနေကြပါတယ်။ရော်နယ်ဒိုရဲ့ Instagram မှာတင်ထားတဲ့ဗီဒီယိုတစ်ခုထဲမှာတော့ရော်နယ်ဒိုနဲ့ဂျော်ဂျီနာတို့ဟာတောင်ကုန်းလမ်းလေးတစ်ခုပေါ်ကိုတလဲစီပြေးတက်နေကြပြီးလက်ကျင်ခံလုပ်နေတာကိုမြင်တွေ့နေရတာပါ။ရော်နယ်ဒိုအရင်ကနေထိုင်ခဲ့တဲ့မာဒီရာကနေအိမ်မှာဒီလိုပတ်ဝန်းကျင်မျိုးမရှိဘဲရော်နယ်ဒိုတယောက်မီဒီယာတွေရန်ကနေလွတ်ဖို့နေအိမ်ပြောင်းရွှေ့သွားခဲ့တယ်လို့သတင်းတွေမှာဖော်ပြနေတာပါ။အသက်35နှစ်အရွယ်တိုက်စစ်မှုကတော့သူ့ရဲ့ Instagram post မှာချစ်စရာကောင်းတဲ့လေ့ကျင့်ဖော်လေးနဲ့လို့ခေါင်းစဉ်တက်ပြီးသူနဲ့အတူလေ့ကျင့်ခန်းလုပ်နေတဲ့ဇနီးတဲ့ဂျော်ဂျီနာနဲ့ဗီဒီယိုကိုတင်ခဲ့ပါဗျ။ Ronaldo ဟာပြီးခဲ့တဲ့ရက်ပိုင်းအတွင်းမှာကိုရိုနာဗိုင်းရပ်စ်ကာကွယ်ဖို့အတွက်ပေါ်တူဂီနိုင်ငံတွင်းကစေယုံတွေကိုပေါင်တသန်းလောက်တန်တဲ့ဆေးပစ္စည်းတွေလူဒန်းထားပြီး Juventus အသင်းအတွက်လည်းလစာရှော့ယူဖို့သဘောတူညီခဲ့ပါဗျ။မြစီမာ TV ရဲ့နောက်ဆုံးရသတင်းတွေကိုတင်ဆက်ပေးခဲ့တာပဲဖြစ်ပါတယ်ခင်ဗျာကျွန်တော်တို့မြစီမာ TV ကနေထုတ်လွှင့်နေတဲ့နေ့စဉ်သတင်းအစီအစဉ်ကိုတော့ည 9:45 ကိုပြောင်းလဲထုတ်လွှင့်နေပါတယ်လို့အသိပေးရင် COVID-19 ကပ္ပကယောဂဘေးကနေကင်းဝေးနိုင်ကြပါစေလို့ဆုမွန်ကောင်းတောင်းပေးလိုက်ပါတယ်ခင်ဗျာကျွန်တော်ကတော့စက်ဝေရန်နိုင်ပါ